စိုက်ပျိုးစရိတ်ချင်းငွေကျပ်900ဘီလီယံချေးဖို့ပြည်တော်စုလွှတ်တော်ကသဘောတူလိုက်တဲ့အတွက်ငွေကြေးဖောင်းပွားမှုအတွက်ဖိအားတွေဖြစ်နိုင်တယ်လို့ဗဟိုဘဏ်ဒုဥက္ကဋ္ဌကပြောပါရယ်နေဖြိုးဝင်သတင်းပေးပို့ထားပါရယ်ခင်ဗျာနိုင်ငံတော်သမ္မတကတဝန်လာပေးပို့ထားတဲ့2016ဆက်ခွန်ဗန္ဒာရေးနဲ့စိုက်ပျိုးစရိတ်ချင်းငွေအတွက်ဗဟိုဘဏ်ကနေကျပ်ဘီလီယံ900ချေးယူဝင်ကိုတမရတာကိုယ်စားလှယ်တဝူအပါဝင်ကိုယ်စားလှယ်18ဦးကဆွေးနွေးခဲ့ပြီးကန့်ကွက်သူမရှိတဲ့အတွက်ပြည်ထောင်စုလွှတ်တော်ကသဘောတူကြောင်ဆုံးဖြတ်လိုက်တာဖြစ်ပါတယ်။အခုလိုမြန်မာနိုင်ငံတော်ဗဟိုဘဏ်ကနေထုတ်ချေးတာဟာငွေစက်ကူရိုက်ပြီးချေးတာဖြစ်လို့ငွေကြေးဖောင်းပွားမှုနှုန်းအပေါ်ဖိအားများမှာဖြစ်တယ်လို့ဗဟိုဘဏ်ဒုတိယဥက္ကဋ္ဌကပြောပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ကချေးတဲ့ချင်းငွေဟာဒီ printing money လို့ခေါ်တဲ့ငွေထုတ်ဝေပြီးတော့ငွေထုတ်ဝေမှုနဲ့ဒီကျပ်ဘီလီယံ900ကိုဖြည့်ဆည်းပေးရမှာဖြစ်တယ်ဆိုတဲ့အကြောင်းအနေနဲ့ကျွန်မတင်ပြလိုပါတယ်။ဒါကြောင့်မလို့ကျွန်မခုနတင်ပြခဲ့သလိုပဲငွေကြေးဖောင်းပွားမှုပေါ်မှာဖိအားများမှာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်မအနေနဲ့တင်ပြချင်ပါတယ်။ဒါကြောင့်ယခုချင်းငွေကိုတောင်သူလေသမားများလက်ဝဲကိုမမှန်ကန်ကန်နဲ့မြ мян ဆန်ဆန်ရောက်ရှိစေရင်းနဲ့ယခုဘဏ္ဍာနဲ့အတွင်းမှာသတ်မှတ်သက်တမ်းအတွင်းမှာပြန်လည်ပေးဆက်မယ်ဆိုရင်တော့ budgetary impact မရှိဘဲနဲ့ inflationary pressure ငွေကြေးဖောက်ပွားမှုပေါ်မှာဖိအားကိုညှော်နှဲစေမှာဖြစ်တယ်ဆိုတဲ့အကြောင်းနဲ့ကျွန်မတင်ပြလိုပါတယ်။ပြည်ထောင်စုအစိုးရအဖွဲ့အစည်းနဲ့မြန်မာနိုင်ငံတော်ဘူပန်ကနေချေယူထားတာ2016ခုနှစ်ဖေဖော်ဝါရီလကုန်အထိ17ဘီလီယံကျော်ရှိတယ်လို့စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးကဆိုပါတယ်။ကျွန်တော်တို့ပြည်ထောင်စုအစိုးရအဖွဲ့အနေနဲ့မြန်မာနိုင်ငံတော်ဘူပန်ကနေပြီးတော့ချင်းငွေရယူထားခဲ့တာရှိပါတယ်။အဲ့ဒီချင်းငွေတွေဟာ28ရက်နှစ်လ2016ခုတနည်းအားဖြင့်2016ခုဖေဖော်ဝါရီလကုန်အထိကျွန်တော်တို့ချေးယူထားတဲ့ချင်းငွေတွေဟာ11669ဘီလီယံရှိပါတယ်တနည်းအားဖြင့်17.669ဘီလီယံရှိပါတယ်အဲ့ဒီချင်းငွေတွေကိုကျွန်တော်တို့ပြည်ထောင်စုစုဝအဖွဲ့အစည်းနဲ့နိုင်ငံတော်ဘူပန်ကို400ခန်းလုံးအတုံးနဲ့ကျွန်တော်ပြန်လည်ပြီးတော့ပြစ်ဆက်ဖို့တောင်းဟာလည်းပဲလက်ရှိကျွန်တော်တို့မျက်မှောက်ကြုံတွေ့နေရတဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပါတယ်။ဒီကြားရက်ကပဲကျွန်တော်တို့တောင်သူလယ်သမားများတနည်းအားဖြင့်လေယာကဏ္ဍမှာရှိတဲ့ကျွန်တော်တို့တံမိုးအားထားရတဲ့တောင်သူလယ်သမားများအတွက်အချိန်ကာလအပြည့်စွာဒီငွေဒီအရင်းနှီးကိုရရှိစေရန်လုပ်တာကျွန်တော်တို့ကြိုးပမ်းဆောင်ရွက်ထားခြင်းပဲဖြစ်ပါတယ်လို့ကျေးဇူးစွာတင်ပြလိုပါတယ်။ဒီလိုတောင်သူတွေအတွက်စာပြိုးစိတ်ချင်းငွေတွေကိုအင်းဝဘဏ်ကလည်းတန်း9500ထုတ်ချေးပေးထားတယ်လို့မြဝတီဘဏ်ကလည်းကျပ်တန်းပေါင်း3800ကျော်ထုတ်ချေးပေးထားတယ်လို့တမရတာကိုယ်စားလှယ်ကဆွေးနွေးရမှာထည့်သွင်းပြောကြားခဲ့ပါတယ်။လက်ရှိမှာတော့စာပြိုးရေးဘဏ်ကလယ်သမားတွေကိုတေကတသိန်းခွဲနှုန်းနဲ့ထုတ်ချေးပေးနေပါတယ်ကျွန်တော်နေပြိုးဝင်မှာ